ViVO ကနေပြီးအသစ်ထွက်လာတဲ့ budget smartphone အသစ် Y01 လေးကို unbox လုပ်ပြီးတော့ကျွန်တော်တို့ကြည့်လိုက်ရအောင်ပါအဲကျွန်တော် ViVO Y01 မှာဖောက်အောင်ကျွန်တော် budget phone တွေရဲ့ထုံးစံတိုင်းအညီကျွန်တော်တို့အထွေထူးကတော့ဘာမှလာကျွန်တော်တို့အများကြီးပြောစရာမရှိဘူးဒီဈေးထဲမှာလာတဲ့ MTK P35 နဲ့ရမယ်ပြီးရင် battery 5000 mAh 10W charging display က 6.51 inch ရှိမယ်နောက်HD plus display ပဲရမယ် full HD မရဘူးနောက်ပြီးတော့ဘာပါလဲဆိုတော့ fingerprint မပါဘူး face access ပေါ့နော်ကျွန်တော် face unlock တော့သုံးလို့ရမယ်ဘူးထဲမှာဘာတွေပါတော့ကြည့်ရအောင်ကျွန်တော်မြင်ပါတယ်မြင်လေးပြောပြပေးပါမယ်ကဲရောက်ဒီမဲ့ကျွန်တော် 0.9 လောက်အထူရှိတဲ့ silicone ပါပါမယ်ဒါ ViVO Y01 မှာဒါကောင်းတယ်နောက်ဒါ armor can ကဲ့ရဲ့နောက်ကျွန်တော်တို့ဒါ cap လောက်ရပေါ့နောက်တစ်ခု okay ပြီးရင်နော်ဖုန်းလေးပါခဏတားထားလိုက်အောင်ဒီမဲ့ကျွန်တော်တို့ပေါ့ကပါပေါ့ဖြစ်သွားလို့ဖုန်းမကြည့်ပဲကျိုးရကြည့်လိုက်တော့မယ်micro ပဲเนาะ micro ကျိုးရဲ့10W charging ကောင်းရင်ပါပါမယ်နှစ်ချက်တော့မပါဘူးเนาะအခုခေတ်ဖုန်းတွေရဲ့ထုံးစံတိုင်းတော့ကျွန်တော်နှစ်ချက်တော့ပါလာမှာမဟုတ်ဘူးကဲเนาะဒါကျွန်တော် ViVO ဒီဇိုင်းသားနာလေးကတော့တော်တော်လှတယ်ဒီမဲ့ H shape လေးနဲ့ကျွန်တော်တို့ဂျားထဲမှာကျွန်တော်တို့ unbox လုပ်ပေးရတဲ့ဖုန်းတစ်လုံးကျန်သေးတယ် ViVO Y15s เนาะအဲ့ကာလိုပဲဒီမဲ့နောက်ဒီဇိုင်းသားနာ budget smartphone တွေမှာမစိုးဘူးနောက်ပြီးရင်သူဒီ vertical line လေးတွေဆွဲထားတာเนาะသူ grid လေးသူကဒီမဲ့ပြောထားတာ 3D back cover တုံးထားတယ်ပေါ့အဲ့တော့ကျွန်တော်တို့ထုံးစံတိုင်းတော့ဒီဖုန်းတွေကိုပြောရမယ်ဟေးဆိုတော့ plastic back plastic frame ပဲเนาะဘာမှတော့မမျော်လင့်နဲ့ပေါ့ budget phone အော်ကျွန်တော်ဒီမှာ single ကတော့ 3 gas လောက် single 2 gas memory gas ပြိုင်လို့သုံးလို့ရပါတယ် power လေးခဏဖွင့်ထားတော့ design သင်ပြင်ကြည့်လိုက်ပေါ့เนาะဒါသူ့ရဲ့အထူက9000 mAh battery ကို 8.22 mm ပဲရှိရလို့သူပြောပါတယ်တော့ပါတယ်လို့တော့ထင်ရတယ်ဗျ9000 mAh ကို8 mm အရင်ဒီမဲ့ထူတယ်လို့တော့မထင်ရဘူးဒီဇိုင်းပိုင်းအနေနဲ့ကတော့ကင်မရာကတစ်လုံးပဲပါသွားမယ်သူ30 megapixel main camera ပြောမယ်ရှေ့ကတော့ကျွန်တော်5 megapixel selfie camera ပေါ့ဒါကတော့ဒီဈေးဝန်းကျင်2,400,000 2,39,800ဖုန်းတွေအားလုံးဒီအတူတူပဲပေါ့နော်တခုထူးခြားတဲ့အနေနဲ့ကတော့သူ့ရဲ့နောက်ကတက်ချာဒီဇိုင်းကဒီ back cover ကတော်တော်လေးကိုလှပြီးတော့ကျွန်တော်တကယ်လက်ရမထင်ဘူးပေါ့နော်အဲ့တော့အရင်ကျွန်တော်ကြီးများလို့ကမရတော့အခုနောက်ပိုင်းကဒီဈေးဝန်းကျင်ထွက်လာတဲ့ budget smartphone တွေအားလုံးဒီ SoC ကိုပဲသုံးတယ်ပြီးရင်ဒီလို design သားနာပဲဒါပေမဲ့ဒီကောင်ကပပလေး9000 mAh battery ပါတာကိုပပလေးဖြစ်တယ်ထင်ရတယ်နောက်သူ့ရဲ့အောက်ချမ်းပေါ့နော်အောက်ချမ်းမှာဆိုရင်ကျွန်တော်ဒီမှာမြင်တဲ့အတိုင်းပေါ့ကျွန်တော် speaker ပါမယ် micro board နဲ့ဖြစ်မယ်ကျွန်တော် 3.5 mm audio jack board ပါမယ်ဒါသူ့ရဲ့ design သားနာလေးပါလာတယ်တော်တော်လှပါတယ်ပုံစံသားနာလေးကနော်ပုံစံလေးကတော့ဟိုပပချက်လေးတွေ ViVO fan တွေကတော့သဘောကျအောင်ပါပေါ့နော်အဲ့ display ကတော့ViVO တွေရဲ့ထုံးစံတိုင်း ViVO က V23 မှာတောင်ဒီသူတို့ရဲ့ hello full view ပေါ့နော်ဒီဟာကြီး notch ကြီးကကွက်ထိမပြောက်သေးဘူးပေါ့နော်နောက် fingerprint တော့မပါဘူးပေါ့နော်ဒီဘေးကချင်းနေဘယ်စရီထူတာတက်တာတွေတော့ဒါမပြောတော့ပါဘူးဘာလို့ဆိုတော့ဒါကျွန်တော်တို့ budget phone မှာရှိတိုက်တဲ့အနေထားတိုင်းရှိတယ်ဒါပေမဲ့ Y01 လေးကပုံမိုက်လာတာကနောက်ကကင်မရာဘန်ထားလာတာဒီကျွန်တော်အခုနောက်ပိုင်း mid range တွေမှာခေတ်စားတဲ့ကင်မရာဘန်ပုံစံဒီနောက်ဝက်လေးနဲ့ထားလာတယ်ပြီးရင်တော်တော် design နောက်က back cover တခြားအသားနားလေးကတော်တော်ဆွတ်ဆောင်မှုရှိတဲ့အနေထားမှာရှိရပေါ့နော်ဒီအပြောင်း design ကြီးက shape လေးတွေကဒါတော့ကျွန်တော်တို့ ViVO Y01 လေးကိုဖွင့်လိုက်တာပေါ့နော်အဲ့တော့ Android version ပါညာကြည့်လိုက်အောင်ပေါ့နော် Final OS က11နဲ့သုံးပါတယ်ဒီ CPU ကတော့ကျွန်တော်ခုနပြောတဲ့ MTK P35 RAM 232GB version Android 11 version 11နဲ့အသုံးပြုတော့မှာဖြစ်ပါတယ်ဝင်ကြည့်လိုက်အောင်ကင်မရာလေးနောက်ကျွန်တော်ဒါဒီ ViVO Y01 လေးနဲ့ကျွန်တော်တို့ဒါနမူနာရိုက်ထားတဲ့ပုံလေးတွေပါအဲ့တော့သူသေးနဲ့သူရုပ်ထွက်လေးနဲ့တော့ကျွန်တော်တို့မစိုးပါဘူးသူ30 megapixel ကင်မရာလေးကပြီးရင်ကျွန်တော်ဗာ feature video ကဘာနဲ့ရိုက်လို့ရအောင် Full HD 1080p ရလား setting လေးတစ်ချက် video resolution ကကျွန်တော် Full HD နဲ့ရိုက်လို့ရပါတယ်မစိုးပါဘူးเนาะကျွန်တော်တို့ပြီးရင် beauty ထည့်ရိုက်လို့ရတယ်ဒါကတော့ကျွန်တော်တို့သိမှာပါ video ကိုင်နေကြလူတွေဆိုလာလူတစ်ခါလေးချောအောင်ရိုက်ပြီးဒါနောက် selfie camera တစ်ချက်ကြည့်အောင် selfie မှာ ViVO မှာပါနေကြဖြစ်တဲ့ကျွန်တော် skin tone တွေချင်းလို့ရတယ် white balance tone တွေချင်းလို့ရတယ်အဲ့ဒါတော့ပါနေကြ feature တွေအားလုံးပါတယ်အဲ့တော့မချင်းတော့ပါဘူးကျွန်တော်နမူနာတစ်ပုံလောက်ကိုထွိုင်းကြည့်လိုက်ပါမယ်သူရဲ့5 megapixel selfie ပါเนาะ5 megapixel selfie ကချောသွားတယ်เนาะအဲ့တော့ဒါကတော့ ViVO တွေ Oppo တွေကတော့မိုက်တယ်เนาะကင်မရာသူ့ဟောက်သူ megapixel နည်းလေ selfie ပုံရရင်တော့လှလှလေးထောင်းရိုက်လို့ရပါတယ်ကင်မရာ30 megapixel တစ်လုံးနဲ့ပါပေမဲ့ portrait မှု bokeh ပေါ့เนาะဒီမှာတော့သူတို့ပြောတဲ့ bokeh ဒီလမ်းမှာ bokeh ဖက်ပါတယ် bokeh ဖက်ဆိုတာရှေ့ကြည့်နောက်ပါပေါ့เนาะအဲ bokeh ဖက်လေးနဲ့ကိုယ့်ကိုယ်လေးတစ်ချက်လောက်တစ်ပုံလောက်ထွိုင်းကြည့်ပါမယ်
ဒါသူကျွန်တော်တို့ဒီ30 megapixel သူတစ်လုံးနဲ့ကင်မရာနဲ့ bokeh effect ကလက်ခံလို့ရတဲ့အနေအထားမှာရှိရဲเนาะကျွန်တော်ဖြတ်တဲ့အနေအထားမှာဒီ budget phone တွေမှာနည်းနည်းလေးလိုအပ်ချက်ရှိရဲဆိုပေမဲ့မစိုးတဲ့အနေအထားမှာတော့ရှိတယ်ဟုတ်လားဒီဈေးဝန်းကျင်ဖုန်းကင်မရာတွေထဲမှာပေါ့နော်အဲ့ဒါလေးတော့ကင်မရာလေးမစိုးဘူးပေါ့နော်ဒီဈေး2,400,000ဝန်းကျင်မှာသူ့ရဲ့ဒါကတော့သူ့ရဲ့ software optimization ကလည်းကောင်းတာပါပါတယ်ဒီကောင်လေး ViVO တွေ Oppo တွေက budget phone line တွေမှာတော့ကင်မရာလေးတွေရတဲ့ feature လေးတွေမစိုးတဲ့အနေအထားမှာရှိတဲ့ဖုန်းဖြစ်ပါတယ်ဒါကကျွန်တော်တို့ ViVO Y01 မှာတွေ့မယ်ရုပ်ထွက် quality အနေအထားပါကျွန်တော် color brightness တွေ accuracy တွေကဒီဈေးဝန်းကျင် display မှာတော့မစိုးတဲ့အနေအထားမှာရှိတဲ့ LCD တစ်ခုဖြစ်ပါတယ်ဟုတ်လား brightness အဆုံးဒီသူ့ဈေးတန်းဝန်းကျင်မှာသူ့ရဲ့ LCD ဟာလုံလောက်တဲ့ color အရည်အသွေးကိုရရှိတဲ့ LCD တစ်ခုဖြစ်ပါတယ်ဒီ speaker ရဲ့အသံကတော့အကျယ်ကြီးမဟုတ်ဘူးဆိုပေမဲ့ထွက်လာတဲ့အသံတွေဘေးအသံရှက်တံတွေကမစိုးဘူးသူ့ဈေးတန်းဝန်းကျင်မှာနားထောင်လို့ကောင်းတဲ့ speaker တစ်လုံးဖြစ်တယ်အသံကတော့အရင်ကျယ်သေးမှာပါတယ်ဖုန်းတစ်လုံးမဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီမဲ့ call recorder လေးပါပါတယ်ပေါ့နော်call recorder လေးပါတခါတည်းViVO Y01 မှာအလုပ်လုပ်ပါတယ်အဲ့ဒါလေးပါတခါလေးပြချင်လို့ video call ခေါ်လိုက်တာvoice call ခေါ်ကြည့်လိုက်တာပါ hello အေးခဏလေးဒီ call ဆိုဖို့ကိုအတန်ကန်နေပြီရပြီပေါ့နော်အဲ့မဲ့ဖုန်းခေါ်ရင်တော့ record လုပ်ရင်တော့ e call ဆိုမှုကိုအတန်ဖမ်းနေပြီဆိုပြီးတော့ပါတယ်အဲ့တော့ ViVO Y01 မှာတော့ကျွန်တော် call recorder လေးပါပြီးတော့အလုပ်လုပ်တာအားလုံးတွေ့ရမှာဖြစ်ပါတယ်လက်ကုံရက်မှာ budget smartphone ရှာနေရင်တော့ကျွန်တော်တို့ဒီလို design လှအသားနာမိုက်လေးနောက်ပါဝင်တဲ့ဒီ multimedia ဘိုင်းတဲ့ display တွေ audio အသံတွေမစိုးဘူးကင်မရာလေးကလည်းကျွန်တော်ရှေ့မှာနည်းနည်းလေးရိုက်ပြထားတဲ့နေရာမှာရုပ်ထွက်ဒီဈေးဝန်းကျင်မှာဆိုမစိုးတဲ့အနေအထားမှာရှိတဲ့ကင်မရာလေးပါတယ်ပေါ့အဲ့တော့အဲ့ဒီကောင်လေးကတော့ကျွန်တော်တို့ဝယ်လို့ရနေပါပြီ Y01 လေးပါလို့ပြောရင်းနဲ့ဒီနေ့ app ပေါင်းလေးကိုဒီမှာတင်နှိမ့်ချုပ်ပါတယ်အားလုံးဘိုင်ပါ